ဒီ game ကစားနည်းကိုမြင်ရင်ကိုယ့်ကိုအသက်ကြီးသွားပြီလို့ခံစားရနိုင်တယ်လို့ဒီ game ကိုပြန်မြင်ရလို့စိတ်လှုပ်ရှားသွားနိုင်ပါတယ် Space Invaders လို့ခေါ်တဲ့ arcade game ဟာအခုဆိုရင်အနှစ်40တက်တန်းအောင်ရောက်သွားပါပြီဂျပန်တွေရဲ့အသေးစွဲဒီ game မှာဂျိုသားတွေကိုပစ်တာတွေအပြင်အခုဆိုတိုကျိုကမိုးမျောတိုက်ကြီးရဲ့ပရင်းပေါက်တွေကိုတောင်ချိန်ပြီးပစ်နိုင်နေပါတယ်တိုကျိုမြို့ကအဆင့်မြင့်နည်းပညာပြပွဲမှာဒီ game ကိုပြသထားပါတယ်ဂျိုသားတွေကိုပြစ်ခတ်တာကနေလက်ဝေသမားတွေနဲ့ပြိုင်ထူတာကိုကြည့်အောင်ပါအထူးသဖြင့်ကမ္ဘာလက်ဝေချန်ပီယံဟောင်း Flight Mayweather နဲ့ Virtual Reality ပုံရိပ်ရောင်စနစ်ကိုသုံးပြီးတော့ရှင်ပြိုင်ထိုးတက်တာတွေလုပ်နိုင်နေပါပြီအခုဆို Mayweather တယောက်လက်ဝေလောကကအနားယူသွားပြီဖြစ်ပေမဲ့ Virtual လောကတွေမှာတော့သူနဲ့ဆက်ပြီးထိုးတက်ရှင်ပြိုင်နိုင်မှာဖြစ်ပါတယ်အနာဂတ်မှာကားတွေကိုကိုယ်တိုင်မောင်းစရာမလိုတော့ဘူးဆိုရင်ကားတွေမှာဘာတွေလုပ်ကြမလဲ Panasonic ကတော့ကားနောက်ခံကနေပြီးကားပရင်းမှန်တွေမှာကိုကြည့်ကျင်တဲ့ရှုခင်းတွေကိုရွေးချယ်နိုင်တဲ့ concept ကားပုံစံတစ်ခုကိုထုတ်ပြလိုက်ပါတယ်ဒီနည်းပညာကို Living Space Autonomous Cabin ဆိုပြီးနာမည်ပေးထားပါတယ်မောင်းသူမဲ့ကားတွေကခီးတဲ့တွေအတွက် Panasonic ကရည်ရွယ်တာဖြစ်ပါတယ်ရှုခင်းကိုမကြိုက်ရင်လည်းပြောင်းလိုက်ရမှာပဲဗျာNintendo ရဲ့နောက်ဆုံးတို့ game set မှာဆိုရင်တော့ Get to Sakura နဲ့လှုပ်ထားတဲ့အစိတ်ပိုင်းတွေပါလာမယ်လို့မျှော်လင့်မိကြမယ်မထင်ပါဘူး။ဒီနောက်ဆုံးပေါ် game set မှာ Get to Sakura ကိုထည့်သွင်းလှုပ်ထားပြီး game ကစားတဲ့ controller ကနေငါးများတန်း piano စံငယ်နဲ့ဆက်ရုပ်ဝတ်စုံထိတောင်ပြောင်းနိုင်ပါတယ်။သုံးတဲ့သူစိတ်ကြိုက်ပုံစံပြောင်းပြီးသုံးနိုင်ပါတယ်ခင်ဗျာ။Thank you.